ခွန်မရှယ်ကျွန်တော်တို့လာပြီးတော့မှာပေါ့เนาะရိုက်ဖို့အတွက်ကန်လန်နဲ့အချိန်မှာကျွန်တော်တို့ဒီပေါ့เนาะဒါ price တွေလည်း face လုပ်ပြီးသွားပြီကျွန်တော် date တွေလည်း face လုပ်ပြီးသွားပြီပေါ့เนาะဆိုတော့အဲ့ဒီအချိန်မှာကျွန်တော်အနာနေပြီးတော့မှာကက်ကပ်ပြီးတော့မှာပေါ့เนาะကျွန်တော်ကနေပြီးတော့မှာ sell ဆိုတဲ့ဟာအတန်ကြားတာနဲ့သူတို့ရဲ့ဟာ clients ကနေပြီးတော့မှာ cancel ပါဆိုပြီးတော့မှာလှုပ်လှုပ်သွားတာအများကြီးကျွန်တော်ကြုံတွေ့ခဲ့ရပူပါတယ်ဆိုတော့အဲ့ဒါလေးတွေကတော့ကျွန်တော်ဘဝရဲ့ဒါဝန်းနေစရာပေါ့เนาะကျွန်တော်ကသဘောကျရတာနဲ့တုံးချင်ရတာနဲ့ကိုကျွန်တော်မတုံးရတဲ့ပုံစံမျိုးတွေကျွန်တော်ကြုံတွေ့ခဲ့ရတယ်ဖြစ်ခဲ့ရတယ်ဒီ industry တွေရသူတွေအားလုံးကလည်းကျွန်တော်ကို maybe ပေါ့เนาะကျွန်တော်ကအတိမပြုတ်ရင်လည်းပြုတ်လိမ့်မယ်ဒါပေမဲ့ဒီလဲကျွန်တော်ကိုနေရာအများကြီးရဖို့တကတော့ကျွန်တော်မမြင်ခဲ့ဘူးပေါ့เนาะဟုတ်ဟုတ်ကဲ့ပါခင်ဗျာအာကျွန်တော်ကဘန်ကောက်မှာတော့ရိုက်ခဲ့တာကကျွန်တော် January ကနေပြီးတော့မှကျွန်တော်ဟိုမတ်လောက်ထိကိုကျွန်တော်ရှိပါတယ်3လလောက်ကျွန်တော်နေခဲ့နေခဲ့ပြီးတော့ကျွန်တော်တို့ရိုက်တဲ့ကားပုံစံကကျတော့ကျွန်တော် Zombie ကားပုံစံမျိုးကျွန်တော်ရိုက်ခဲ့ပါတယ်အဲ့ဒီကားမှာကျွန်တော်ကကန်ကောင်းချင်တဲ့အခါကျတော့ဒီကားတစ်ကားလုံးကိုကနေ fighting sequence တွေပြတာတွေ stand တွေပြတဲ့ဒီကနေ master ကြီးပေါ့နော်ကျွန်တော်ရဲ့ဒါ Mr. Kicha လို့ခေါ်ပါတယ်So Mr. Kicha ဒီသူက worldwide မှာအရန်နာမည်ကြီးတဲ့ standing ဖြစ်ပါတယ်ကျွန်တော်တို့အာကလာကားတွေမှာဆိုလို့ရှိရင်လည်း Bahubali 2တို့အဲပြီးလို့ရှိရင်မှအဲ့ဟို Professor နေပြီးတော့ Furious ပေါ့ Number 10လို့ပါတော့လည်းသူနဲ့ရိုက်ဖို့အစီအစဉ်တွေရှိတယ်ပေါ့နော်ဆိုပြီးကျန်တဲ့ကားပေါင်းများစွာပေါ့နိုင်ငံကျော်ကားတွေတော်တော်များအကုန်လုံးကသူနဲ့ပဲရိုက်တာဖြစ်ပါတယ်ဆိုတော့ဒီကားမှာကျွန်တော်ကဆရာကြီးနဲ့လက်တွဲပြီးတော့မှာပေါ့เนาะကျွန်တော်တို့ကဒီကားမှာစတန်တွေကိုတရုပ်ဆောင်ရတဲ့ကြောင့်မို့လို့ပေါ့ကျွန်တော်တို့ကကျိုးရီကိုတက်ပြီးတော့မှာတရုပ်ဆောင်ရတဲ့ကြောင့်မို့လို့ကျွန်တော်ပေါ့เนาะတခါမှကျွန်တော်မဆိုင်ဘူးဒီလိုကားမျိုးတွေပေါ့เนาะဆိုတော့တအားကိုအစင်မြင့်ပြီးတော့မှာကျွန်တော်ကျွန်တော်အရင်ဝမ်းသာလုံလို့တော့မှာဘလိုမျိုးပေါ့เนาะစဉ်းစားလို့စဉ်းစားရမှာတော့မသိတော့ဘူးပေါ့เนาะဆိုတော့ကျွန်တော်အခွင့်အရေးတွေအများကြီးပေးလာတဲ့အတွက်ဂျေဇုအများကြီးတင်တဲ့ထိုင်ဘက်ကလူတွေကိုပေါ့เนาะဆိုတော့အခါကျတော့သူတို့နဲ့ရိုက်တဲ့အချိန်မှာဘာတွေကနေကောင်းလဲဆိုတော့သူတို့ဆရာမင်းသားမင်းသမီးတွေပေါ့เนาะပြီးတော့နေပြီးတော့မှာ production နေပြီးတဲ့အခါကျတော့အကုန် producer director အားလုံးကကျွန်တော်အရင်ချစ်ကြတယ်ကျွန်တော်အရင်ပေါ့เนาะ support လုပ်ပေးကြတယ်ပေါ့အာကျွန်တော်နှိမ်နာပြရဘာတစ်ခုမှမရှိတဲ့အပြင်ကျွန်တော်အရန်ကိုလေးစားပြရမှာပေါ့နော်ကျွန်တော် favor အရန်ပေးရလို့ပြောလို့ရပါတယ်ကျွန်တော်ရိုက်တဲ့နေရာတွေမှာ public မှာလည်းရှိတယ်ပေါ့နော်ကျွန်တော် budget boom လို့ခေါ်တဲ့မြို့မှာလည်းကျွန်တော်9နာရီကားစီးရတဲ့မြို့မှာလည်းသွားပြီးတော့မှကျွန်တော်ရိုက်ရပါတယ်ပေါ့နော်အဲ့မှာလည်းကျွန်တော်ရိုက်နေတဲ့အချိန်မှာဘေးမှာပတ်ဝန်းကျင်မှာလည်းပေါ့နော်ထိုင်းလူမျိုးတွေအများကြီးပဲပေါ့နော်ဆိုပြီးလာကြည့်ကြတယ်ဆိုတော့အချိန်မှာလည်းကျွန်တော်ဟိုတက်ဖို့နေအများကြီးဟိုဟွာဖြစ်ကြတယ်ပေါ့နော်အလူလာပြီးတော့မှရိုက်ကြတယ်ပေါ့ဆိုတော့ကျွန်တော်အနေနဲ့ကထင်တော့မထင်ထားဘူးပေါ့နော်ကျွန်တော်ဒါအရန်ဝမ်းသာပါတယ်ကျွန်တော်တကယ်အရန်ဝမ်းသာပါတယ်ဟုတ်လူစားတော့ဟိုကကျွန်တော်တို့ကထိုးလို့မရဘူးဗျဆိုဘာလို့လဲဆိုတဲ့ခါကျတော့ကင်မရာဘောင်းထဲမှာကျတကယ်လှုပ်တဲ့ဟာမျိုးတွေကိုလူရင်တဲ့ခါကျတော့လေဆိုတော့ကျွန်တော်တို့ကကားမရိုက်ခင်မှာတလလောက်ကကျွန်တော် training ဆင်းရတယ်ဗျဒီဟာကျိုးတွေကိုပေါ့နော်ကျွန်တော်တို့ကနိုင်နေအောင်ပေါ့ဒီဟာ jamming တွေလှုပ်ရတာခုံရတာပြေးရတာတွေပါရှိတယ်ပေါ့ဆိုတော့အဲ့ဟာတွေကနိုင်နေအောင်ဆိုပြီးတော့ပေါ့ကျွန်တော်တို့က training အရင်ပေးပါတယ်ဆိုထွေးနေပေးတဲ့အချိန်မှာလည်းကျွန်တော်တို့မှားတယ်ပေါ့၃လောက်တော့မှားတာပေါ့နော်ကိုကထားမှမသိသေးတာအခုမှစသားကိုကျွန်တော်တို့ခါကျတော့ဆိုတော့အဲ့ဒီမှာမပြီးတော့မှကျွမ်းကျင်ပြီးတော့မှပိုင်နိုင်သွားပြီဆိုမှကျွန်တော်တို့ကိုတကယ်စင်ပေါ်မှာပေါ့ခေါ်ပြီးတော့မှအသုံးပြုပါတယ်ခင်ဗျာဟုတ်အမှန်တမ်းပြောရမယ်ဆိုရင်တော့ကျွန်တော်ဒီနိုင်ငံမှာလည်းပေါ့နော်မြန်မာနိုင်ငံမှာလည်းကျွန်တော်အရန်စူးစမ်းခဲ့ပါတယ်ကျွန်တော်အလုပ်ကိုလည်းပေါ့နော်တအားတန်မှုထားခဲ့တယ်ကျွန်တော်အရန်လည်းချစ်ပါတယ်ဒါပေမဲ့ကျွန်တော်ပေါ့နော်တဦးတယောက်အတွက်ပေါ့နော်ကျွန်တော်အတွက်ကိုကအခွင့်အရေးတွေကတိတ်အရင်ရောက်မလာဘူးဗျာဆိုရောက်လာလို့ရှိရင်လေကျွန်တော်ရဲ့ by name နဲ့ပဲလာတာညာဟာပါတော့ for example ကျွန်တော်ကနေပြီးတော့မှ commercial ကျွန်တော်ကိုလာပြီးတော့မှပေါ့နော်ရိုက်ဖို့အတွက်ကန်လန်နဲ့အချိန်မှကျွန်တော်တို့စီပေါ့နော်ဒါ price တွေလည်း face လုပ်ပြီးသွားပြီကျွန်တော် date တွေလည်း face လုပ်ပြီးသွားပြီပေါ့နော်ဆိုတော့အဲ့ဒီအချိန်မှကျွန်တော်အနာနေပြီးတော့မှကက်ကပ်ပြီးတော့မှပေါ့နော်ကျွန်တော်ကနေပြီးတော့မှ sell ဆိုတဲ့ဟာအတန်ကြားတာနဲ့သူတို့ရဲ့ဟာ clients ကနေပြီးတော့မှ cancel ပါဆိုပြီးတော့မှလှုပ်လှုပ်သွားတာအများကြီးကျွန်တော်ကြုံတွေ့ခဲ့ရပူပါတယ်ဆိုတော့အဲ့ဒါလေးတွေကတော့ကျွန်တော်ဘဝရဲ့ဒါဝမ်းနည်းစရာပေါ့နော်ကျွန်တော်ကသဘောကျရတာနဲ့တုံးချင်ရတာနဲ့ကိုကျွန်တော်မတုံးရတဲ့ပုံစံမျိုးတွေကျွန်တော်ကြုံတွေ့ခဲ့ရတယ်ဖြစ်ခဲ့ရတယ်ဒီ industry တွေရသူတွေအားလုံးကလည်းကျွန်တော်ကို maybe ပေါ့နော်ကျွန်တော်ကနေအတိမပြုတ်ရင်လည်းပြုတ်လိမ့်မယ်ဒါပေမဲ့ဒီလဲကျွန်တော်ကိုနေရာအများကြီးရဖို့တက်တော့ကျွန်တော်မမြင်ခဲ့ဘူးပေါ့နော်ဟုတ်ဖြစ်ခဲ့ပါတယ်ကျွန်တော်အရန် depression ဖြစ်ပါတယ်ကျွန်တော်ကဟိုအပေါင်းအသင်းလဲနေတော့လीဆိုတော့တခုခုဆိုလို့ရှိရင်လဲကိုယ့်အကူပဲကြိတ်ပြီးတော့မှကျွန်တော်ခံစားတာပဲများပါတယ်
ဆိုတော့ကအဲ့လိုမျိုးစိတ်တကျနေတဲ့အချိန်မှာဆိုလည်းဘသူဘသူမှကျွန်တော်လိုက်ပြီးတော့မှ sharing လုပ်လို့မရှိဘူးကိုယ့်အကူကြိတ်ပြီးတော့ပဲကျွန်တော်ခံစားပြီးတော့ဘယ်လိုကောင်းအောင်လုပ်ရမလဲဘယ်လိုမျိုးဆက်ပြီးသွားရမလဲဆိုပြီးတော့ကျွန်တော်ကဒီအလုပ်ကြီးကိုကျွန်တော်အရန်တွေးတဲ့သားရရအရန်သဘောကျပြီးချက်နေတယ်ကျွန်တော်တို့ကျွန်တော်ဒီတည်းကကျွန်တော်ရုံးထွက်လို့မရဘူးကျွန်တော်ဖြစ်နေတယ်ကိုယ့်အကူလည်းတည်ရဆိုတခါကြရင်လည်းကျွန်တော်ဆက်မလို့ရှင်တော့တဲ့အနေအထားမျိုးတွေလည်းဖြစ်တယ်ပေါ့နော်ဆိုတော့ကဟိုဟာ MRTV 4မှာကျွန်တော်ကိုဒီ2000ပေါ့နော် 20 မှာပေါ့သူတို့ကကက်စတင်ကိုခေါ်ပါတယ်အာတယောက်ဆောင်တက်တယ်လို့ရပေါ့နော်ဆိုတဲ့အချိန်မှာလူပေါင်းကတိတ်နေချီရှောက်တယ်တဲ့မှာမှာကျွန်တော်လည်းပြန်ရှောက်ရပါတယ်ပေါ့နော်ရှောက်တဲ့အချိန်မှာကျွန်တော်က selection ထဲမှာကျွန်တော်ပြန်ပါသွားတယ်ပါပြီးတော့သူတို့နဲ့ကျွန်တော် contract လုပ်တဲ့အချိန်မှာဒါအကြောင်းအကြောင်းကြောင်းနဲ့လည်းဒီအလုပ်ကလည်းဆိုင်းငံ့သွားပြန်ရောဆိုတော့ကအဲ2019တော့ဟာပေါ့နော်ကျွန်တော်ရဲ့ CV တခုလာခဲ့တယ်အကျယ်ကလေးရဲ့ကောင်းကင်ဆိုပြီးတော့ပေါ့နော်ဆိုတော့အဲ့ကလည်းဒါအရင်လူတိများခဲ့တယ်ပေါ့ဆိုအဲ့နောက်ပိုင်းမှာလည်းကျွန်တော်တော်တော်များများလက်ခံလာကြတယ်ပေါ့ဆိုအဲ့နောက်ပိုင်းမှာကျွန်တော်ကဒီ movie industry နဲ့ပေါ့နော်ဒီ MRTV 4 forever နဲ့ကျွန်တော်နေပြီးတော့မှပေါ့နော်နေပြီးတွဲပြီးလုပ်မယ်ဆိုပြီးတော့မှဟိုကျွန်တော်ဖန်တီးထားတာပေါ့အခုလောလောဆယ်မှာအားလုံးဆိုင်းငံ့သွားပါတယ်ခင်ဗျဟုတ်ဆိုင်းငံ့သွားတယ်ဆိုတာကဒီ company နဲ့ဘာမှမဆိုင်ပါဘူးဟိုဟာပေါ့ဘယ်လိုပြောရမလဲဆိုတော့ဒါကျွန်တော်တို့ရဲ့ဒါအခြေအနေတစ်ခုကြောင့်ပေါ့နော်ဆိုတော့အဲကြောင့်မလို့ဆိုင်းငံ့သွားတယ်ကျွန်တော်နိုင်ငံစီးပွားရေးကြောင့်ပေါ့နော်လူကျန်းမာရေးတွေကြောင့်ပေါ့နော်အဲ့လိုမျိုးကြောင့်ကျွန်တော်တို့ဒါဆိုင်းငံ့သွားတယ်လို့ဒါပြောလို့ရပါတယ်ခင်ဗျဟုတ်ဟုတ်ကဲ့ပါခင်ဗျဟိုဒီဗီဒီယိုလေးကိုကြည့်ပြီးနေကြတဲ့တဦးတယောက်ချင်းကိုလည်းကျွန်တော်ဘက်ကလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့တခြင်းအသစ်ကလေးပေါ့နော်ငါငူနေပါတယ်လို့အမိရပါတယ်ဒီတခြင်းလေးကိုလည်းကျွန်တော်ကိုတအားပေးပါဦးလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျအားလုံးလည်းပေါ်ပြောရှင်ကြပါစေ။ဟုတ်